ဩတံပုစေမိတဏံပုစေမိသံဃံပုစေမိပူဇော်ပါ၏အရှင်မြတ်ဖရာကျမ်းသာမြတ်ပုံနာတော်ဘိဒင်ဆရာရနိုင်ထုံရောင်ကုန်မြို့တော်မှဆရာထဗေဒင်မဲအပရိသတ်ဓမ္မရှင်ခွနေသားသမီးအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာပါစေကြောင့်ဥစ္စာပနမနှုတ်ခွန်းဆက်သားအပ်ပါれတဏှိငရေသားသမီးရဲ့ကံကြမ္မာကံစားတာတွတ်ချက်စစ်စစ်တဲ့အခိုက်မှဆိုရင်တဏှိငရေသားသမီးများဟာရဲ့ကံကြမ္မာကံစားတာဟာလေးလပိုင်းဧပြီလလေးလပိုင်းဧပြီလ၈ရက်နောက်ပိုင်းမှာကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းစီးပွားဖြစ်ထွန်းခြင်းအကြံစီရည်ရွယ်ချက်အောင်မြင်ခြင်းအကျိုးကျေးဇူးခံစားရအောင်မြင်မှုအကျိုးကျေးဇူးကောင်းကျိုးဖြစ်ထွန်းမယ်လက်တော်မှာစိတ်ဆင်းရဲကိုဆင်းရဲစိတ်ပန်းကိုပန်းလူပန်းဖြစ်ရတတ်တယ်ဧပြီလ၈ရက်နောက်ပိုင်းမှာစာတော်ကုန်ရေထွက်ကုန်အိုးအိမ်ရေအိမ်ယာရေမိသားစုကိစ္စတွေအောင်မြင်နိုင်တယ်ဧပြီလ၈ရက်၉ရက်၁၀ရက်နောက်ပိုင်းလာကုန်အတော်တွင်တဲ့ဧပြီလမှာတဏှိငရေသားသမီးအကျိုးပြုမယ်ခိုင်ရန်ဒေါသတတိထားရမယ်စကားများတာရံဖြင့်ငင်းခုန်တာလုံငေးတသနာကိစ္စတွေတတိထားပေးဖို့လိုအပ်မယ်အရှုပ်ကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်တတ်တယ်တိုက်ခိုက်တာရံလိုတာရံမူတာလေးတွေကြောင့်ပြရတတ်အိမ်နောင်ရစ်မှာပရိပခကြောင့်ရတယ်လင်းတော့ခွဲမရတဲ့ခွဲအိုးခွဲအိမ်တော်ခွဲကံကြမ္မာဖြစ်ခိုင်းတဲ့မှာပဝင်နေတယ်နည်းနည်းလေးခကြိုးဆိုင်ပေးပါဆောင်းရဲချောင်းရဲနေနဲ့ဒီမှာဆိုလို့ရှိရင်တနန်းလာသားသမီးတောက်ကြသားသမီးတို့နဲ့သဟစတမတင်မမြတ်တို့ကြုံတွေ့ရတတ်တယ်စိတ်တဘောတာတိုက်ဆိုင်မှုအားနေတာစိတ်ပန်းလိုပန်းဖြစ်တာမျိုးကြုံတွေ့ရခိုင်းတဲ့မှာပဝင်နေတယ်ခကြိုးဆိုင်ပေးကြမ္မာရဲကံကြမ္မာကြမ္မာရေးစာတာဆက်ဆက်တာအခိုင်မှဆိုရင်အောအန်နာမုံမောတာအစမကြီးဝမ်းပြောဝမ်းလျှောဖြစ်ပေါ်တတ်တဲ့အတွက်တကူလာဧပြီလကြမ္မာရေးပိုင်းကိုအထုကရိုးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေဧပြီလလေးလပိုင်းရှေ့ရဲ့နောက်ပိုင်းကနေစပြီးတော့ဆယ်ရက်အထက်ပိုင်းတွေမှာအကြံစီတွေငွေကြေးကိစ္စရက်တွေလုပ်ငန်းရေးကဏ္ဍပိုင်းတွေအောင်မြင်မယ်ကောင်းကျိုးထူးခြားမယ်လုပ်ငန်းစီးပွားကောင်းကျိုးထူးခြားခြင်းအောင်မြင်ခြင်းလို့ဖြစ်တော့မယ်နည်းနည်းလေးဒေါသစိတ်ကိုထိန်းရမယ်အရှုပ်ကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်တတ်တယ်တုဒ္ဒဘာပေါ်မှာလဲမတရားလုပ်တတ်တဲ့စတာမဟုတ်စိတ်ပျော်ဖို့ပျော်နေထိုင်တတ်တယ်တွေးဖို့မွေးဖို့စိတ်ရင်းစိတ်တက်သလားတရားကလည်းကောင်းပါလေစီပိုင်းလုပ်ငန်းမှာငွေချေးကိစ္စရက်တွေရောင်းကုန်ပစ္စည်းတွေပယ်ပြောင်းနှံ့ဈေးကောင်းရမယ်ကောင်းကျိုးထူးကြမယ်လုပ်ငန်းစီးပွားဖြစ်ထွန်းမယ်နည်းနည်းလေးဒေါသစိတ်ကလေးထိန်းရမယ်အရှုပ်ကိစ္စရက်တွေမှာကစေတနာဝေဒနာဖြစ်တတ်လို့ရောင်းရဝယ်ရလုပ်ငန်းကံ့စီးပွားရေးကိုအထုနဲ့နဲ့ကယူဆိုင်ပေးဖို့တတိပြုတ်ပေးဖို့ဆရာလေးနဲ့မြတ်တာရက်ခံတယ်ပေါ့နော်ဆက်လက်ပြီးတော့ဆရာလေးနဲ့စာတာဆက်ဆက်တာမှဆိုလို့ရှိရင်ငယ်ရွယ်ပြူရွယ်သူတို့ရဲ့အရှိရေးကံစာတာကောင်းမွန်မယ်တတိယလေးသားသမီးများအရှိရေးကံစာတာကောင်းရမယ်မြောက်ဖက်မြောက်ဖက်ချမ်းမြောက်ရဲ့ပိုင်းခရီးသွားတာလာတာကယူဆိုင်ပေးရမယ်စိတ်ညာလက်ညာဒေါသများလုံးမရဆွဲကားတော့ကောင်းပါတယ်တတိယတော့ထမြတ်ပါတယ်လုပ်ငန်းရေးပိုင်းဆိုင်ရာလည်းကောင်းမွန်ဝစားတာရှိတယ်မိမိတို့နေအိမ်မှာပစ္စည်းပစ္စာပျက်စီးဟာလားအတုံးမတဲတဲ့ပစ္စည်းပစ္စည်းရောဟာလားအဝေးအထဲတနည်းအားဖြင့်အုတ်ခွက်ပကံအတုံးမဆောင်တဲ့အိမ်ကြီးပစိုးတို့စွန့်ပြစ်ပေးပေးပါနော်ကောင်းကျိုးတို့ဖြစ်လာမယ်ဧပြီလဆန်းပိုင်းတော့စာတာလေးကလည်းညံ့သေးတယ်ဧပြီလတရက်ကနေ၈ရက်ဒီပထမအဖက်ကတော့အစစ်မပြေသေးဘူးဘေးကျနံကျရင်ဆိုင်ဖြည့်ရှင်းရအောင်မင်းငွေကြေးကိစ္စတွေမိသားစုရဲ့အရှုပ်ကိစ္စရက်တရာစိတ်ပန်းလူပန်းဖြစ်စေတယ်နည်းနည်းလေးစိတ်ရှိပေးပေးဖို့ဒိက္ခပေးပေးဖို့ဆရာလေးနဲ့မေတ္တာရက်ခံပြားစေနော်တလားလုံးလုံးမှာမိမိရဲ့ကံကြမ္မာမိမိရဲ့ကံစားတာလေးကောင်းမွန်စေတော့တဲ့ပဲကလာရှင်တစ်ခွက်ဧပြီလတနင်္ဂနွေနေ့မှာရုံရုံကြည်ကြည်ကတ်တော့ပို့ဆောင်ဖေးဖေးပါတော့ဆရာမင်းနဲ့အထုမြတ်တာရက်ခံပြားစေမိမိမွေးနေ့ဧပြီလတနင်္ဂနွေနေ့မိမိတို့နေအိမ်မှာနော်ပဲကလာရှင်တစ်ခွက်စွန်တော့ကပ်ပေးပါပဲကလာရှင်စွန်တစ်ခွက်ကတ်လူချင်းအားဖြင့်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းအတိုက်အခိုက်ကံစားတာညံပြင်းနေတာကံစားတာကန့်နေနေတာကံစီမလုပ်ငန်းရေးရပြီအများကြီးတုတ်တက်အောင်မြင်နိုင်တယ်တနင်္ဂနွေသားသမီးခင်ဗျလေကိန်းငနဲ့
၆ကိန်းငန်းနဲ့၃ညကိန်းငန်းများဟာဧပြီလမှာကောင်းကျိုးတို့ထူးခြားပြီးအဖြူရောင်အစိမ်းရောင်တို့အကျိုးပြုစေမယ်ကောင်းကျိုးတို့ဖြစ်ထွန်းမယ်လုပ်ငန်းရေးပိုင်းဆိုင်ရာအကျိုးထူးခြားမယ်မြောက်ဘက်ကိုခရီးသွားတာလာတာခရီးဆိုင်ပေးမယ်တနင်္လာသားမီတောက်ကြတာတမီလို့တဟဆတာမတိမမြဖြစ်တယ်လို့အထုခရီးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေမင်္ဂလာပါဆရာရဲ့ပေးနေတဲ့အပရိသတ်တမင်းရှောင်းခဏရသားသမီးကိုစိတ်ငပ်ဖြာကြမ်းချမ်းသာပါစေတနင်္ဂနွေသားသမီးလိုရာဆန္ဒပြေဝပါစေလို့ဆက်ဆုတောင်းပေးတယ်နော်ဆက်လက်ပြီးတော့တနင်္လာသားသမီးရဲ့ကံကြမ်းမှကန်စာတာဟော့စတန်လေးလပိုင်းဧပြီလရဲ့စာတာလေးကိုဆရာဆွေးနွေးပေးပါမယ်တနင်္လာသားသမီးခဏတနင်္လာသားသမီးရဲ့ကံကြမ်းမှကန်စာတာဆက်ဆက်တဲ့အခိုက်မှာဆွဆွဲယုံမဖွဲ့ခံရတတ်တယ်တဏှာဖြင့်အရှုပ်ကိစ္စရက်တွေဟာစေတနာနဲ့ဆောင်ရွက်ပြီးတဲ့ကိစ္စတွေဟာဝေဒနာဖြစ်တတ်တယ်။ယုံမြင်ကနအမုန်ခင်းကိစ္စရက်ရွာတန်ငယ်ချင်းမိတ်ဆွေတို့ကိစ္စတွေအထုတရီသာပြီးဆောင်ရွက်ပေးရမယ်။အာမခံသတ်သိလိုက်နမရေးထုတ်လူငွေကနပိုင်ကယူဆိုင်ပေးပါ။အရှုပ်ကိစ္စဟာစေတနာဝေဒနာဖြစ်တတ်ပြီးတော့ကိုယ်စားဒုက္ခဒုက္ခရောက်တတ်တယ်။ယုံမြင်ကနဌာနဆိုင်ရာလုံငန်းရေးကိစ္စကယူဆိုင်ပေးပါစာရွက်စာတမ်းမပုံတင်အိမ်တော်စုစရာတံမိုးကြီးပစ္စည်းပျောက်ပြက်ပစ္စည်းဖြစ်ရတတ်တယ်နိုင်ငံရခြားလုပ်ငန်းကိစ္စရက်တွေအောင့်မြင့်မယ်ပြည်ပပညာတော်တင်ကိစ္စတနည်းအားဖြင့်လုပ်ငန်းစီးပွားလှုပ်ဆောင်မှုကိစ္စရက်တွေနဲ့ပတ်သက်ပြီးအောင့်မြင့်မယ်လုပ်ငန်းရေးပိုင်းဆိုင်ရာကောင်းကျိုးထုတ်မယ်ငွေကြေးကိစ္စရက်တွေအောင့်မြင့်မယ်အကျွေးအမိတွေကျွေးမွေးကိစ္စတွေဆက်နိုင်မယ်ကောင်းကျိုးထုတ်ကြမယ်တတိပြုဝမှာကအလောတကြီးစိတ်လောကိုလောဒေါသလောမဖြစ်အောင်တတိထားရတယ်အချုပ်ကိစ္စရက်တယ်မှာဒေါသပေါက်ပဲတက်ဧပြီလဧပြီ56တင်းညအလဲမတိုက်ခင်တဲ့စာတာညတင်းညပြီးဟောပတ်မှာဆိုရင်စာတာကောင်းစားမယ်လေးလာပိုင်းဧပြီလ56လာကုန်အထက်ဧပြီလ30ရက်နေ့အထက်လို့ရင်စံဓာတ်တွေပြေဝမယ်ကုသိုလ်ကံတွေထူးခြားမယ်တကောကြီးဖရာပူညော်ရမယ်ကုသိုလ်ကံကောင်းမယ်အတိတ်ကမိတ်ဆွေတွေနဲ့ပတ်သက်တဲ့လုပ်ငန်းရေးကယူဆိုင်သူတပါးသားရေးသမီးရဲ့ကိစ္စကြောင့်နာမည်သိခါကြတာပြောဆိုခံရတာလေကြုံတွေ့ရတတ်လို့စားနေတဲ့ကယူဆိုင်ပေးဖို့မေတ္တာရက်ခံပါရစေကောင်းကျိုးတွေခံစားရမယ်နောက်တန်ဖိုးကြီးဖြစ်စီအဖိုးတန်ဖြစ်စီလက်ဆောင်ရတာကံထူးတာတွေကြုံတွေ့ရမယ်ကုသိုလ်ကတတ်မှုထူးခြားမယ်။နည်းနည်းလေးတတိထားပေးရမှာကဘာသာရေးနဲ့ဖြစ်ဖြစ်စစ်စစ်လုပ်ပေးရမယ်။အိမ်မဆိုမတတ်တဲ့စိတ်အနောက်ချက်ဖြစ်စရာအကြောင်းတရားတွေပေါပေါက်တတ်တယ်။ဒါကြောင့်ကယူဆိုင်ပေးဖို့စာမျက်တာရက်ခံတယ်။ဂျာမာရေးကန်စာတာမှာအစာရင်အစုပ်ကြောင်းတာလေထိုးတာအထုကယူဆိုင်ပေးမှာဂျာမာရေးအစာရင်လေထိုးတတိပြုတ်ပေးဖို့လိုအပ်မယ်။မညော်လည်းပဲစေယုံစေကကုသမှုခံယူရတာစေယုံစေကတရားကုသခံရတာလေကြုံတွေ့ဖို့ဇာတာကံကြမှာကျုံနှက်ခတ်တွေပေါ်ပြနေတဲ့အတွက်ကယူဆိုင်ပေးဖို့ဆာရပေးနေမယ့်အပရိသတ်ထမင်းရှင်လေးကိုဆာမေတ္တာရက်ခံဖျားစေအဲတမင်းစာရေးအောင်မြင်မယ်နှလုံးသားရေးစာတာတွေကောင်းမွန်မယ်တယောက်နဲ့တယောက်ရှင်းရှင်းမေတ္တာများတာတယောက်နဲ့တယောက်မေတ္တာရေးရင်ခံတာရှင်းရှင်းမေတ္တာတရားကောင်းမွန်မှာကတော့ပြိုရွယ်ငယ်ရွယ်သူတို့ရဲ့တနင်္လာပါတနေရအတွက်ကန်စာတာကောင်းပါလေ။အိမ်နောင်ရှင်များအဖိုးကလည်းမတင်မမြတ်တဲ့ကိစ္စတွေအတင်းမြတ်လာပါမယ်။နားလဲမှုလွမ်းမာနေတဲ့ကိစ္စတွေအတင်းမြတ်မယ်။ကောင်းကျိုးထူးခြားမယ်။စီးပွားရေးလုပ်ငန်းမှာဆိုလို့ရှိရင်အလားကုန်တနည်းအားဖြင့်အိမ်ကြီးဝစ်စာလုပ်ငန်းစီးပွားတနည်းအားဖြင့်အိမ်တွင်းပရိဘောကကိစ္စတွေအိမ်တွင်းပရိဘောကလုပ်ငန်းတွေအောင်မြင်မယ်။ကောင်းကျိုးထူးခြားလာမယ်။ဧပြီလတလာလုံးမှာမွေးနံ့တော်စာတာဧပြီလတရနေ့ကကိုတနင်္လာနေ့အဲ့တနင်္လာနေ့မှာမိမိရဲ့ကံစာတာကံဒီကောင်းမောင်မိမိနေအိမ်ဖျားကိုပေါင်မုံနိုဆန်းเนาะပေါင်မုံကိုနိုဆန်းပြီးတော့နှုတ်စီဆန်းပြီးတော့ကတ်တဲ့ပေါင်မုံနိုဆန်းတခွတ်တခလာနေအိမ်ဖျားကိုစွန့်တော်ကတ်လို့ဝေးပေးပါဆရာကြီးဧပြီလတရတူရှိရတူလူလို့ရသလားလူပါခင်ဗျเนาะတရနေ့ရှိရနေ့စားသစ်ဖြင့်တင်းညက်တယ်လို့လှုပ်ပေးလို့ရတယ်ဒါဆိုလို့ရှိရင်ဇာယီဧပြီလ3ပတ်4ပတ်လှုပ်လို့ရလားရတယ်လှုပ်ပေးပါကံထူးမှကောင်းကျိုးထူးကြမယ်လုပ်ငန်းစီးပွားတွေဖြစ်ထွန်းမယ်အကျိုးပေးကိန်းငန်းအဖြစ်စားတာကြောင့်နှက်ခတ်တွေကြီးလာမှာဆိုလို့ရှိရင်ငါးကိန်းငန်း
ခုနှစ်ကိန်းကနဲ့ကိုကနန်းတို့ကအကျော်ထူးစေတယ်အနီရောင်အပြာရောင်အကျော်ထူးစေတယ်ဧပြီလ15ရက်နောက်ပိုင်းလာဝကနေစပြီးလာကုန်အတွက်မှာအကြံစီရွယ်ချက်တွေအောင်မြင်မယ်ကောင်းကျိုးတို့ထူးခြားပါလိမ့်မယ်လို့ရင်စာတာများတလုံးတဝပြေဝနိုင်ပါစေလို့ကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာရနိုင်ထွန်းရန်ကုန်မြို့တော်မှာအထူးဆုံးမကောင်းဆုတောင်းမြတ်တာဖို့တာပါလေအင်္ဂါသာသမီးခင်ဗျာစီပွားရေးရှောင်းရေးဝယ်ရေးစံမှုလုပ်ငန်းစီပွားရက်တွေနဲ့ပတ်သက်ပြီးတော့တတ်မှုထူးခြားမယ်လုံငန်းရေးပိုင်းရှောင်းရေးဝယ်ရေးကိစ္စရေးပိုင်းနဲ့မှာအောင်းမြင့်မယ်လောင်စာစီရောင်းဝယ်ရေးလက်စစ်လုပ်ငန်းစီးပွားကောင်းကျိုးထူးခြားမယ်နည်းနည်းလေးတတိပြုပေးရပါကကျမရင်းနဲ့ပတ်သက်ပြီးတော့သွေးထွက်တိုင်ကိုအနာတရကြုံတွေ့ရတတ်လို့ဂရုစိုက်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံတယ်မိတ်ဆွေတို့မိတ်ဆွေတွေလူလိတ်လူများတွေနဲ့ကြုံတွေ့ရတတ်တယ်ကိုဘကစိတ်ရင်းနဲ့ပုံကြီးပြိလိုက်တန်ငတ်ချင်းမိတ်ဆွေတစ္ဆာဖောက်တာတုံရတတ်တယ်။တန်ရဖြစ်မိမိရဲ့ဥစ္စာပစ္စည်းငွေကြေးဒုက္ခပေးတတ်တယ်။အိမ်နောင်တဲ့များအဖို့အိမ်နောင်ကြီးဝေးကွာနေတဲ့သူတွေပေါင်းတီးဟာလာပေါင်းချင်းပေါင်းစီချင်းအကျိုးထိုးချက်တို့ကြုံပေးမယ်။နန်းနယ်လေးတရီထားပေးရပါကနန်းနယ်လေးမွေးနေ့အင်္ဂါတတ်တော်စားပေးလားစိတ်ပတိစိတ်တာအဒိဋ္ဌကလေးတွေဝင်လာလေးတွေလောက်ပေးဖို့လွတ်မယ်မင်္ဂလာပါလိုင်းရယ်ရှယ်ပေးတဲ့မိတ်ဆွေများကိုကျေးဇူးတင်ပါတယ်เนาะလိုက်လေးတွေရှယ်လေးတွေအားပေးတဲ့သမင်းရှင်များကိုလည်းသာသနာအထူးကျေးဇူးတင်ပါတယ်နောက်စိတ်ပန်းလူပန်းဖြစ်နေတယ်ဘာလို့လဲပြင်ပန်းမှုနဲ့များနေတယ်နန်းနယ်လေးစိတ်ပန်းလူပန်းဖြစ်နေတဲ့အတွက်အပန်းဖြေတာအနာယူတာလို့အပ်ပါတယ်ကြာမကြီးစတာဥကောင်းနဲ့ပတ်သက်ပြီးကြာမကြီးနန္ဒကယူဆိုင်ပေးပါတွတ်ထွက်တာယူပိုင်းနဲ့ကောင်းအောင်ကောင်းခဲ့ပိုင်းကြီးအထုကယူဆိုင်ပေးမယ်တွတ်ထွက်တာယူမတ်တော်တစားထိကိုက်တိုင်ရဖြစ်တာသတိပြုပေးပါဧပြီလ17ရက်ကနေဧပြီလသင်္ကြန်အခါရဲ့18 19ပိုင်းကညက်နေဧပြီလ10ရက်ကျော်အထက်17ကနေ20ရက်ကြာအလယ်ကာလအကောင်းဆုံးမပေးဘူးပထမဧပြီလ1ရက်မှ10ရက်အတွင်းဧပြီလ20ရက်ကနေဧပြီလ30လကုန်အတွင်းပထမ10ရက်နောက်တတိယ10ရက်အကျိုးပေးမယ်အလယ်10ရက်ကတော့နည်းနည်းလေးအင်္ဂါသတိများကကြိုးဆိုင်ပေးဖို့ဆရာမေတ္တာရက်ခံပါရစေနော်နည်းနည်းလေးတန်ငင်းရဲ့သာသမီချာတာပရိသာသမီရောင်ကိုရှောင်ကျဉ်ပေးပါမတိမမြတ်ဖြည့်ရတတ်ပါတယ်စိတ်ကိုနည်းနည်းထိမ့်ပေးပါအလောတကြီးမလုံးမင်းအောင်ကကြိုးဆိုင်ရမယ်လမ်းမရေးထိုးတာစာချုပ်စာတမ်းချုပ်ဆိုတာတိုက်ခန်းတိုက်တာအဆောက်အအုံအိမ်ချမ်းကြီးဝယ်ယူတဲ့နေရာမှာစိတ်ထိန်ပေးပါဧပြီလလောမှာတိုက်တာအဆောက်အအုံအိမ်ချမ်းကြီးတို့အင်္ဂါသားများဝယ်ယူလိုက်ရင်ပန်ကံမှုတိကျမှုအကျိုးပြုခြင်းပြည်ပြဝဝအကျိုးထိုးတွေဖြစ်တော့ပါလိမ့်မယ်မိမိရဲ့ကံစာပါလေးကောင်းစေလို့တဲ့အတွက်တလလုံးလုံးပေါ့နော်ဧပြီလ2ရက်နေ့ကလည်းအင်္ဂါလေးကြမယ်2ရက်9ရက်စသည်ဖြစ်နေပေါ့နော်ဟိုကောင်းကျိုးပေးမှာပေါ့ဧပြီလ2ရက်ကလေဟာလား9ရက်10ရက်စသည်ဖြစ်အပတ်တိုင်းမှာမိမိမွေးနေ့အပတ်စဉ်လေးကိုရုံရုံကြည်ကြည်လေးဆရာအနေနဲ့တည့်ရဲယူနော်တည့်ရဲတိပေါ့နော်တည့်ရဲယူတပတ်ကများတဖလာများမိမိနေအိမ်ဖျားကိုကတ်လို့ပူဆော်ပေးပေးပါတည့်ရဲယူဆုံးကပ်ပေးပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေအကျိုးပေးကာလအရောင်လေးစာမှာဆိုလို့ရှိရင်လိမ်မော်ရောင်အဘရောင်တို့ကောင်းကျိုးထူးစေမယ်အကျိုးဖြစ်စေမယ်နန်းနယ်လေးတရီထားပြရမှာကမိတ်ဆွေတန်ငယ်ချင်းတို့ရဲ့သစ္စာဖောက်ခြင်းကိုကြုံတွေ့ရတတ်လို့တရီဖြုတ်ပေးမယ်နှစ်ကိန်းကနဲ့လေးကနဲ့၆ကနဲ့များအကျိုးပေးပါမယ်အကျိုးဖြစ်စေမယ်အနောက်ဖက်အနောက်ရဲ့ဆုစုအနောက်ပိုင်းအနောက်ဖက်ချမ်းအနောက်ဖက်တို့သွားရလာပါခရုဆိုင်ပေးပါပူကောင်းနဲ့တို့ကယူဆရမယ်ကောင်းအောင်ကောင်းခဲ့ဓိကအနာတသုထတယတရေပြုတ်ပေဖို့စာမျက်တာလည်းခနဲ့ပြိုးရွယ်ငယ်ရွယ်သူတို့ရဲ့အရှိစန်းစာတာကောင်းမယ်မိမိစိတ်နှလုံးကနေရှစ်ခင်သူစုံမတ်သူမေတ္တာတောင်းဝဲသူမိမိအတွက်အိမ်နောက်ဘက်ကောင်းဖူးစာကောင်းသူကြုံပေးရမယ်အကျိုးပေးသူတို့လည်းစုံတွေးပါလိမ့်မယ်
ဆရာအနေနဲ့တရရိုးတပတ်ကံများကတ္တပုစောတာလေးပို့ရုံရုံကြည်ကြည်ကတ္တပုစောပေးပေးပါလို့ဆရာအနေနဲ့ဒီနေရာကလေးမြတ်တာရက်ခံပြစေမင်္ဂလာပါအင်္ဂါသားများအားလုံးကိုယ်စိတ်မြတ်ဖြာကျမ်းမာချမ်းသာတော်မူကြပါစေလို့ဆရာအနေနဲ့အထူးဆုမကောင်းဆုတောင်းမေတ္တာပို့တာအပ်ပါတယ်ဘုဒ္ဓဟူသားသမ्याရဲ့ကံစားတာဆက်ဆက်တာအခိုက်မှာပထမဒီပြောမဆော်လို့ရှင့်14ရက်15ရက်ပထမတပတ်နှစ်ပတ်ခါဧပြီလ1ရက်ကနေ73ဆက်ရက်ထိပေါင်းတယ်15 16ကနေလောက်ကုန်ပိုင်းကလုံးဝဗုဒ္ဓဟူသားသမ्याရဲ့အဲပြောမဆော်လို့ရှင့်အကျိုးမပြုဘူးခင်ဗျာဧပြီလပထမနှစ်ပတ်ကငွေကြီးကြီးလုံငန်းကြီးပိုင်းနဲ့အများကြီးအောင်မြင်မယ်ကုသကံတွေထူကြမယ်လုံငန်းကြီးပိုင်းဆိုင်ရာတွေအကောင်းကျိုးထုတ်မယ်အကြံစီတွေရည်ဝဲချက်တွေလောက်ဆောင်တဲ့ကိစ္စတွေအကျိုးထူးစေမယ်။နန်းနယ်လေးတတိဖြူရမှာခရူးဆိုင်ပေးရမှာကဆရာအနေနဲ့စားတာဆက်ဆက်တာရေချောင်းခကြီးလေချောင်းခကြီးတွားရလာရခရူးဆိုင်ရမယ်။ကုံချောင်းပြတနာမရှိဘူး။ဗုဒ္ဓကူသားတွေကရေသွားလို့ရှိရင်ရေပေးအန်တဲဂျုံနာတနည်းအားဖြင့်လေရင်ခကြီးလေချောင်းခကြီးအန်တဲဂျုံနာတတ်တယ်။သွေးထွက်တာရောအနာတရထိခိုက်ကြရတော့တတိဖြူရမယ်။ကြမ်းမိုင်းစားတာမှာဆိုရင်ခါကိုက်ခါနာခါယုခါစက်အထုကရုပ်ဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေ။အောင်မြင်မဲ့ကံစားတာဆက်ဆက်တာအခိုင်မှာဆိုရင်ရည်ဝဲချက်ရင်မှန်းချက်တို့ဖြစ်ထွက်မယ်။အခုဆရာအနေနဲ့စားတာဂျုံနက်ခတ်တွေဆက်ဆက်တာအခိုင်မှာဘုဒ္ဓကူသားသမီးများမမြောင်လည်းပဲအိမ်တော်ရေပရိပခဂျုံရတတ်တယ်တို့တပါးစကားကြောင့်တဏှာဖြစ်အမှုခင်းကိစ္စရဲ့ကြောင့်ငွေကြေးပြဿနာကြောင့်ဇနီးမောင်နဲ့ခင်ရပါမခေါ်မပြောတဲ့အနေအထားတွေပေါ်ပေါက်သွားတတ်ပါဒါကြောင့်အထုကရုပ်ဆိုင်ပေးဖို့ဆရာမေတ္တာရခတ်တယ်တို့တပါးကြောင့်တို့တပါးစကားကြောင့်စကားအရှိတင်များတာအထုတရီထားရပါမယ်အိုးအိမ်ချမ်းမြေတိုက်တာအဆောက်အုံတို့နဲ့ပတ်သက်တဲ့စာရွက်စာတမ်းကိစ္စရက်တွေရင်ဆိုင်ရတတ်တယ်။ဆောင်မဝယ်မကိစ္စတတိပြုပေးဖို့တတိထားပေးဖို့ဆရာအနေနဲ့မြတ်တာရက်ခတ်တယ်။တန်ငင်းငွေသားသမီးစက်နေသားသမီးတို့လည်းမတင်မမြတ်ဖြစ်ရတာ။တန်ငင်းငွေသားသမီးစက်နေသားသမီးရံကိုရှောင်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခတ်တယ်။ဘုဒ္ဓကူသားသမီးခင်ဗျာဧပြီလလေးလပိုင်းဧပြီလမှာကံကောင်းချက်ကပွေးချက်ဖြစ်စေဖို့မုန်တီတုတ်တက်ခွဲကတ်တူပါမန္တလေးအခေါ်မုန်တီတုတ်ရန်ကုန်အခေါ်ကတော့နန်းချီတုတ်ဟာလားနန်းချီတုတ်လို့လည်းခေါ်ပါတယ်နောက်ဒါလေးလှုပ်ပေးပါလို့ဆရာမေတ္တာရက်ခံပါရစေနောက်တစ်ပတ်ကမိမိရဲ့လုံငန်းကံကံတို့အတွက်ဆုတောင်းမေတ္တာပို့ပြီးလှုပ်ပေးပါတတ်တက်တော့နန်းချီတုတ်လည်းလှုပ်လို့ရတယ်မုန်တီတုတ်ပဲခေါ်ပေါ့ပေါ့နော်အတူတူပဲပေါ့နော်တတ်တလို့လည်းလူလို့ရတယ်၊တာငါလည်းလည်းလူလို့ရတယ်။ဟုတ်လား။နန်းချေတုံငါဖန်နဲ့တို့၊ချက်သားနဲ့တို့ကြားပါလေ။နော်။ကတ်လို့ပို့စော်ပေးပေးပါ။ဘုံကံ၊လုံငန်း၊စီပွားအောင်မြင်မယ်။အကြံစီကောင်းချို့ဖြစ်မယ်။နည်းနည်းလေးတောင်ပတ်၊တောင်ပတ်ရှမ်း၊တောင်အရက်ကိုသွားတာလာတာခရုဆိုင်ပေးဖို့ဆံမြတ်တာရခန့်နဲ့အဖြူရောင်၊လိန်မောင်ရောင်အကျိုးပေးစေမယ်။အလုံငန်းတို့ဖြစ်မယ်။စီပွားရေးလုံငန်းမှာဆိုလို့ရှိရင်စာတာဆက်ဆက်တာမှာဆိုလို့ရှိရင်စာရေးကရိယာ၊စာတော့ကုန်းထွက်ကုန်ပစ္စည်းကောင်းချိုထူးစေမယ်ရောင်းအားဝယ်အားလုပ်ငန်းစီးပွားတို့တက်မှုထူးခြားမယ်ကောင်းချိုတို့ဖြတ်ထုတ်ဖို့ဆရာအနေနဲ့တွေးမြတ်ထားပါပဲဘုဒ္ဓဟူသားသမီးများလောရင်စံတာများတစ်လုံးတစ်ဝပြေဝနိုင်ပါစေလို့ဆရာအနေနဲ့အထုဆုံးမကောင်းဆုတောင်းမြတ်တာပို့တာပါပဲမင်္ဂလာပါဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟော့ပြောက်ပေးသွားမှာကဂျာတာပဒေသားသမီးကံချမကံစာတာဟော့စတန်လေးဖြတ်ပါလေမင်္ဂလာပါဂျာတာပဒေသားသမီးခလာလေးလာပိုင်းမှာပထမ3ဖက်လုံငန်းအစစ်မပြေဘူးနောက်ဆုံးလေးလာပိုင်း20ရက်ကျော်လာပုံပိုင်းနဲ့တစ်ချက်ပဲဂျာတာပရိသတ်သမ ्या အတွက်အကျိုးပြုစေမယ်အကျိုးပေးစေမယ်အကျိုးထူးခြားမယ်ကောင်းကျိုးဖြစ်မယ်နည်းနည်းလေးစားနေတဲ့စားတာဆက်ဆက်တာငွေကြေးကိစ္စရက်တွေအောင်မြင်မယ်အကျိုးမီကိစ္စတွေရာသိရာထိုက်ထားတာပြောဆုံးထားတဲ့ကိစ္စရက်တွေအောင်မြင်နိုင်မယ်နန္နလေးတတိထားမှာကကြာတာပရိသတ်မြတ်ခင်ဗျာတနန်းလာသားသမီးအင်္ဂါသားသမီးတို့နဲ့မသိမမြတ်မရှိမငါဖြစ်ရတဲ့တဲ့အိမ်ထဲတက်မိသားစုတဲ့ပြောမဆိုဆွေမျိုးသားချင်းမောင်နှမသားဝိုင်းရင်းပြုံမိတ်ဆွေတန်ငယ်ချင်းတို့နဲ့ကိုပြဿနာအလိုလိုပေါ်ပေါက်တတ်တယ်မပြောဘူးပြောတယ်မဟုတ်ဘူးဟုတ်တယ်ဇကားရှိတယ်ဇကားအကြောင်းတရား
အပျော်ကနေအပြတ်ဖြတ်သွားတတ်တယ်ပြောဝဲစားညာညာနဲ့ခရီးဖျားဖို့သွားလာတဲ့အချိန်သွားလာတဲ့အခိုက်အတန့်မှာအထုကယူဆိုင်ပေးဖို့ဆရာမြတ်တရားခတ်တယ်မလိုလားအဖက်နဲ့စေတနာမလွန်မအောင်စကားမလွန်အောင်တတိထားပေးဖို့တတိပြုတ်ပေးဖို့လိုအပ်တယ်ဒီလေးလားပါဧပရလပထမပတ်ဒုတိယပတ်တတိယပတ်အကျုံးမပေးဘူးအစင်မပေးဘူးအကြအတဲတွေချင်ဆိုင်ရမယ်ဘေးဆိုးရန်ဆိုးအန်လေဆိုးနေတဲ့ကြုံတွေရတတ်တယ်အခက်အခဲရင်ဆိုင်ဖြစ်ရှင်းရခိုင်နေကြုံတရားဖို့ရှိနေတယ်။ဒါကြောင့်ကန်စာတာပိုင်းကန်နေနေတယ်။စာတာကဏ္ဍပတ်သက်ပြီးတော့ကန်စာတာကမကောက်ဘူး။နည်းနည်းလေးအနောက်ချက်ကလေးတွေကြုံတွေးနေတဲ့စိတ်အနောက်ချက်တွေကြုံတွေးရတတ်ပါလေ။ဆရာအနေနဲ့ကန်ချာမှာကန်စာတာဆက်ဆက်တာအခိုင်မှာဆိုလို့ရှိရင်ဂျာမားရေးစာတာဂျာမားရေးအကန့်ကာလဂျာမားရေးမှာရှေးတောင်းနဲ့လက်လက်နဲ့ရှေးတောင်းအထုကယူဆိုင်ပေးမှာခြေတော့ကြိုက်တာလက်ကြိုက်တာလက်ညောင်းကြကြိုက်ခဲတာဒီကြာတာပြေးသားသမျှခယူဆိုင်ပေးဖို့တတိထားပေးဖို့လိုအပ်ပါတယ်မလိုလားအပတ်နဲ့ညောက်ဖက်ညောက်ဖက်ချညောက်ရဆုဆုညောက်ဖက်ကိုသွားရလာတာခယူဆိုင်ပေးပါရန်လိုတာရန်မူတာကြုံရတတ်တယ်တိရစ္ဆာန်တရဝါတို့ရဲ့ကြိုက်ခဲခြင်းနာကျင်မှုအန်တယ်ပေးရမယ်ခံစားကိန်းကြုံတွေးရကိန်းရှိတဲ့အတွက်ခယူဆိုင်ပေးဖို့ဆရာလေးနဲ့မြတ်တရားကဖရားစီကံကြမ္မာကံစားတာမကောင်းတော့အနောက်ဆက်ပင်းစင်ဝေးဖို့လုံငန်းရေးပိုင်းစီပွားရေးပိုင်းတို့အောင်မြင်စေလိုတဲ့အတွက်ငါးကြော်နဲ့ထမင်းစီစာကတ်လို့ပြေးပေးပါငါးကြော်ပေါ့ဗျာနော်ငါးကြော်ထမင်းစီစာမိမိနဲ့ဤဖျားကိုကတ်လို့ပူဆော်ပြေးပေးပါကတ်လူတဲ့အခါမှာစုတောင်းရင်မေတ္တာပို့ရင်ဒိဋ္ဌံပြုရင်လုံရစာတာလေးတွေစုတောင်းလက်ပါမေတ္တာပို့အဋ္ဌာပြုပါလို့ဆရာလေးနဲ့ထပ်လာပြီးတော့မှာကြပြစေစိတ်ကူးစိတ်ကအကြစီရည်ရွယ်ချက်များအောင်မြင်ပါလိမ့်မယ်အထာမြောက်မယ်အင်းဆောက်ကုန်ပစ္စည်းတွေစောင့်လို့ရနေပဲစောင့်လို့ရအခန်းကာလပိုင်းနဲ့အများကြီးအောင်မြင်လာပါလိမ့်မယ်အိမ်အောင်ရှင်များအဖို့အိမ်အောင်ရေးသားရမယ်ပြုတ်ရငယ်ရွယ်သူမှာနည်းနည်းလေးစိတ်တန်တရားများတာဒီစိတ်တဟာရာဟလာဒိဖာဒီဖြစ်တတ်တယ်မတကယ်သူ့ဘောရှစ်တာလားသူ့ဘောမရှစ်တာလားဝေဖွဲမရတာတန်တရားများတာဒီပြုတ်ရသူမဲရသူကယူဆိုင်ပြရမယ်ဗျနော်ကြောင့်မဆိုပြုတ်ရသူငယ်ရသူလေးတွေဟလာမိမိအရှိနှလုံးသားမှာပြုတ်ကြီးပြုတ်ရလူငယ်တွေကယူဆိုင်ပေးပါနော်တကယ်ကိုနှစ်နှစ်ကကရှင်းရှင်းမြတ်တာဖြစ်မှဖြစ်ဆက်ဆက်ပြီးမှမြတ်တာကြီးကိုကြောက်မဆိုလို့ရှင်အဖြစ်တောင်းဆိုတာအဖြစ်ပေးတာတို့စောင့်ရတဲ့ပါလေလန်လွင်ဟလာလွယ်လင်းတကူလက္ခဏာမျိုးမလုံးရဘူးခင်ဗျာစမ်းစစ်ရအောင်မယ်နည်းနည်းလေးအရှိကန်စာတာကန်ခေနေတယ်လို့ဆရာပြောပါတယ်နော်ဟောကိန်းဒီမှာမှာချပြစီအကျိုးပေးကိန်းကဏ္ဍအဖြစ်တိတ်ကိန်းကဏ္ဍကိုးကဏ္ဍတုံညာကဏ္ဍတို့အကျိုးထူးစေပါမယ်ကောင်းကျိုးတို့ထူးမြတ်အရှောင်ကာလာဖြစ်အစိမ်းရောင်အနီရောင်တို့အကျိုးပေးပါလိမ့်မယ်လူရဲ့စာတာများတလုံးတစ်ပါးပြေဝနိုင်ကြပါစေလုပ်ငန်းကံရစီပါလာလာပါများပေါ်များနိုင်ကြပါစေလို့ဆုမွန်ကောင်းဆုတောင်းမြတ်တာဖုတာအပ်ပါတဲ့တောက်ကြသားသမီးများခင်ဗျာ2024ဧပြီလတလလုံးလေးနေ့မှာအလွယ်လွယ်အချော်ချော်ဖြစ်တတ်တယ်ဗျပစ္စည်းအထာမာတာရှာမတွေ့တာသာသမီတန်ငယ်ချင်းမိတ်ဆွေတွေစိုးရင်ပူပန်ရတာတွေမကောင်းတဲ့သတင်းစကားတွေကြားသိပြီးတော့စိတ်ထိခိုက်ရတာတွေကြောင့်ပြရတတ်တယ်ဒါကြောင့်ခရူးဆိုင်ပေးဖို့ဆရာလေးနဲ့မြတ်တာရက်ခဗျာစေအစုံနှလုံးချောင်းဆုပ်ရင်ကျက်တတိထားရမယ်ဟာလာတလိချောင်းနေခရူးဆိုင်ပေးပါအစာမတဲတာကြုံရတတ်တယ်၊သူများကြွေးတာမွေးတာအစားတောက်တတိထားဖြစ်စားတောက်တင့်တယ်။စားတောက်တဲ့နေရာမှာစင်စားချင်းချိန်ပြီးတော့ကယူဆိုင်ရမယ်။မတဲတာတနည်းအားဖြင့်ကြာမိုင်းနဲ့မညွတ်ညက်တာကြာမိုင်းစာပါနဲ့ပတ်သက်ပြီးကန့်နှိုင်းတာတွေကြုံရရတတ်လို့ကယူဆိုင်ပေးပါ။မိမိရဲ့ကံကြာမှာကံစာတာလေးတွေကောင်းမှုစေချင်တဲ့အတွက်မိမိမှာမလိုတဲ့အသွန်ဆောင်ပစ္စည်းဆုံးမယ်၊ဝိစာအင်းကြီးပစ္စည်းပစ္စလက်ဆောင်ပေးပေးပါ။ကံစာတာပိုက်ကနေနေတာလေးတွေကံမျက်လာလိမ့်မယ်။ဆရာနေတဲ့စာတာဆက်ဆက်တာဓကူလနောက်ပိုင်းဆိုလို့ရှိရင်ဒီကဆုံနေရောမှာတောက်ကြသားတွေကံပွင့်လာမယ်။လုပ်ငန်းရေးပိုင်းဆိုင်ရာအောင်မြင်လာတဲ့ဒလော့တာစာတာပိုက်ရဒီလေးလာပိုက်ဧပြီလတလအလဲလဲချော့ချော့ကျုပ်တွေးရကိန်းရပါပါဝင်နေတယ်။တနည်းအားဖြင့်ကြိုးတာကြိုးစားတာတဲတဲရေတုံဖြစ်နေတာ။ဝင်းကျေကိစ္စရက်တီရောရောင်းရွေးဝယ်ရကိစ္စတွေတတိထားရမယ်။ပဲပြောင်းနဲ့တနည်းအားဖြင့်ယင်းနေကုန်ကြီးစီစားစီဆေးဝါလက်လွတ်စပတ်မလုံမအောင်တတိပြုရမယ်တနည်းအားဖြင့်စိတ်သွားတိုင်း
ကုန်မသွားဖို့ဖြစ်နေတယ်။ဒါကြောင့်တောက်ကြတောက်မြတီလေးနာပိုင်းတလာလုံးမှာလောက်တာကန်တာလေးတွေအလွန်လွန်အစောစောဖြစ်ကိန်းများမှာပါတဲ့အတွက်ပါဝင်နေသူဖြစ်တဲ့အတွက်အယူဆိုင်ပေးဖို့တတိထားပေးဖို့တတိတွပေးဖို့ဆရာအနေနဲ့အထုမြတ်တာရက်ခံပြားစေ။လေးလာပိုင်းဧပရလမိမိမွေးနာတော့မိမိမွေးနာတော့တောက်ကြနေမြအုံထမဲကန်လို့ပူစော်ဖေးဖေးပါလို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပြားစေ။အောင်တမေတပါကမြာကတ်လို့ပူဆော်ပေးပေးပါ။ဂျာမိုင်းစာတာပိုင်းနဲ့အထုနဲ့နဲ့လေးကယူဆိုင်ပေးရမယ်။အခုဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်အနောက်ဖက်အနောက်ရှာအနောက်ပိုင်းသွားရလာတာတတိပြုပေးပါကယူဆိုင်ပေးပါ။အရှိစာတာကောင်းနဲ့အိမ်နောင်ကြီးသားရတယ်သာသမီရတနာစိပါစာတာတနည်းအားဖြင့်ရွှေငွေလောင်းရတနာဝင်တာလေးကြုံတွေ့ရခိုင်းနေပေါက်ပေါက်မယ်တနည်းအားဖြင့်အာအောသင်းစရာလေးတွေလည်းကြုံတွေ့မယ်ကုသကံလေးတွေလည်းတမို့ထုတ်မယ်မမျော်လည်းပဲအလူအတလုံးမိတာမမျော်လည်းပဲဘာသာရေးကောင်းကျိုးလေးတွေဖြစ်ထွန်းသွားတာကောင်းကျိုးစိပါတွေဖြစ်မြောက်သွားတာလေးကြုံတွေ့လာပါလိမ့်မယ်ကောင်းကျိုးထူးခြားမှုကြုံတွေ့ဆောင်တွေ့ရပါလိမ့်မယ်နော်အကျိုးပေးကိင္ကနာအဖြစ်စာတာဆက်ဆက်တာ၃ကိင္ကနာ9ကိင္ကနာ10ကိင္ကနာအကျိုးပေးမယ်သုံးကနခုနှစ်ကနရှစ်ကနအကျိုးပြုမယ်အရောင်တို့အားဖြတ်ဆိုလို့ရှင်အဖြူရောင်အဝါရောင်အကျိုးပေးပါလိမ့်မယ်ကောင်းကျိုးဖြစ်ထွန်းပါမယ်နော်နည်းနည်းလေးစိတ်ရွှေသီးခံပြီးဆောင်ရပေးရမယ်မိမိနဲ့အိမ်မှာဖျားပန်းကတ်လို့ပူစော်တာဖျားတရားလို့လုပ်ပေးတာပန်းရည်ချစင်မီကတ်တာအရှိအယက်ထက်နေညမပြတ်မကွက်ဆောင်ရပေးပေးပါဘာဖြစ်လို့ဆိုတော့တလာလုံးလုံးကအလွဲလွဲအစော်စော်အတင်းဆောင်နေကြုံတွေ့ရတတ်တယ်တလာလုံးလုံးရက်သုံးဆက်အတော်အတွက်တလာလုံးလုံးမှာ35ရက်ပဲကံကောင်းပြီးတော့တလာလုံးလုံးမှာရပေါင်း20 25ရက်လောက်ကစတာစိတ်အနောက်ချက်ဖြစ်တတ်တယ်ကံနှိမ့်တတ်တယ်ပေါ့ဗျာနောက်ကစားဆိုတော့အချုံမဖုံနှလုံးသုံးလုံးချိုက်တယ်ဘလုံးမှကံစက်လက်စက်ကမလိုက်တတ်ဘူးကံလက်ပိတ်ညာလက်ပိတ်တွေဖြစ်တတ်တယ်ညာလက်ပိတ်ဆိုညာကောင်းနေပုံမလာတာလက်ပိတ်တာကလုပ်ငန်းစီးပွားတွေရှောင်ရီဝဲကုန်ရောင်းကုန်ပစ္စည်းတွေဒါကြောင့်တောက်ကြသားသမီးတွေခရူးဆိုင်ပေးဖို့ဆရာအနေနဲ့အထုမြတ်တာရက်ခံပြားစေမင်္ဂလာပါတောက်ကြသားသမီးများအုံထမင်းမိမိတို့နေအဖျားကိုကတ်လို့ပူဆော်ပေးခြင်းအားဖြင့်ဒလပါစီပါများအောင်းမြမစေလို့ရင်းစံတာများတလုံးတစ်ပါးပြေဝပါစေလို့ကျွန်တော်များပုံနဲ့တော်ပေးရစာရတာထုမအထုစုံမကောင်းစွာမြတ်တာပို့တာအပ်ပါလေမင်္ဂလာပါ2024လေးလပိုင်းဧပြီလမှာတလာလုံးလုံးမှာကန်ထွေးရှင်သည်စနေသားသမီးဖတ်ပထမကန်ထွေးရှင်ရဖြစ်တယ်စနေသားသမီးလုံရင်စံတာတို့ပြေဝမယ်အမျော်လင်ပတ်တိုက်တာအင်ချမ်းကြီးကားဆက်ရင်ဝယ်ယူခြင်းပိုင်စားခြင်းအောင်မြင်ခြင်းဖြစ်တော့မယ်မမျော်လင်ပတ်နဲ့တကူကြီးဖရာဖုံမျော်ရတာဖရာဖုထွက်ခွာရတာတွေကြုံညာတတ်တယ်တနည်းအားဖြင့်အမှုခင်းကိစ္စတွေရှုံးတော့မယ်ဆဲဆဲတို့အောင်းနိုင်မယ်တိမ်မတိလွတ်ဖြစ်နေတဲ့ကိစ္စတွေလည်းအောင်မြင်သွားမယ်။ဂယုဆရမှာကငွေကြေးကိစ္စတတိထားရမယ်။လက်လွတ်စပယ်ရှိငားတာလက်လွတ်စပယ်ဆောင်ရွက်တာမျိုးမလုပ်သင့်ဘူး။စေတနာနဲ့ဆောင်ရွက်တဲ့အချို့ကိစ္စတွေဟာဝေဖန်တာတနည်းအားဖြင့်အပြုဇဘောပြောဆိုခံရတာလေကြုံငားတတ်တဲ့အတွက်စိတ်ကိုထိမ့်ပေးရမယ်။အိမ်တော်ကြီးစတာဆက်ဆက်တာအိမ်တော်ကြီးနဲ့နဲ့လေးဇကာရှိတဲ့မသိမမြတ်တဲ့ကြုံပေးရတတ်တယ်တနည်းအားဖြင့်မခေါ်မပြောပြောတာတနည်းအားဖြင့်မပြည့်မလဲဖြစ်တာထိခဏနဲ့ဘာမဟုတ်တဲ့ပြဿနာသေးသေးလေးကြောင့်အိမ်ဝါဆင်းသွားမယ်လို့ဟာလာစိတ်မခေါ်တာတို့ရန်လိုတာတို့ရမှုတာတို့ကြုံတွေးရကိန်းငယ်မှာပါဝင်နေတဲ့အတွက်တစ်ချက်ကယူဆရမယ်ကံစမ်းမဲ့ပေါက်တာကံထူတာလုပ်ငန်းစီးပွားတတ်တာလေးလာပိုင်ဧပြီလရဲ့တရဖူဆောင်နဲ့စာတာရှင်ဟာစနေသားသမီးများဖြစ်တယ်စနေသားသမီးခင်ဗျာကြားမိုက်နဲ့ပတ်သက်ပြီးသွားခတွဲနဲ့ပတ်သက်တာသတိထားရမယ်စေယုံစေခံပြရတာသွားကြိုက်တာတဖုံးရောင်တာသွားခတွဲနဲ့ပတ်သက်2024ခုနှစ်လေးလပိုင်းဧပြီလမှာစနေသားသမီးကံထိုးရှင်ဖြစ်တယ်လူရင်းစံသားတွေပြေးဝမယ်ကုသိုလ်ကံထိုးကြမယ်ဧပြီလ9ရက်ကနေဧပြီလလာကုန်30ရက်အတွင်းမှာအကြစီရွေချက်တွေဖြစ်မြောက်မယ်။လုပ်ငန်းနဲ့ပတ်သက်ပြီးကောင်းကျိုးထုတ်မယ်။နည်းနည်းလေးဒေါသစိတ်ကိုထိန်းရမယ်။အရှုပ်ကိစ္စကစေတနာဝေဒနာဖြစ်ကိန်းနဲ့ကြုံတွေ့ရတတ်လို့တတိထားပေးပါ။မိမိအကြစီတွေလှုပ်တမ်းများကန်တမ်းများအောင်မြင်ဖို့အတွက်လုပ်ငန်းရေးပိုင်းဆိုင်ရာကောက်အောင်ကြောက်ကြောတပတ်ကန်ကတ်လို့ပို့ဆောင်ပေးဖို့ဆရာမြတ်တာရက်ခတ်တယ်။
จ้าจ๋อตับปากกันกัดลูกผู้สอไปไปบ้าลงงานไปสายก้าวเมกูต้องการยินเนี่ยปัตตาบีก้าวซ้ำเลยตัวขัดเว้นเนี่ยปัตตาบีนั่นเลยคือยุสัยเปรียบแต่ที่ช่วงไหนผู้สามยันตายขับยาสิตัวไกด์ตาตัวนาราตัวเนี่ยปัตตาบีคือยุสัยเปรียบเลยดาริทจัดเสียนั่นเนี่ยแต่พอมาจับผู้คือยุสัยเปรียบสามเนี่ยยันตายขับยาสิเนาะตัวไกด์ตาตัวนาราตัวขัดเว้นเนี่ยปัตตาบีนั่นเนี่ยมาเก้าก็ยุสัยเปรียบเลยเนาะผู้ตามุขันยุยาราดิเราไงเนี่ยปัตตาบีเราสาวลอยเนี่ยไปกิจสารยศเดียวเอาเนี่ยไหมกองโจทุจามิเรางานสิบปัตตามิกุโดกันซาตาตามุทุจามิไม่มีการสาธาก้าวอิปราลาเทมาจอกจอกจะบากังกายุปสราวิงาจวยมวยดากูตุจุราดิสร้างอย่าเป๊ะๆมาจอกจอกจะบากังยากายุปสราเป๊ะๆไหมถ้าส่วนลงงานยี่ไปสิป้ายี่ไปเนี่ยเอาเงินไหนไหมอากาศแค่ดิจ่อร้อนไหนไหมลงงานยี่เส้นเดียไหมเองนางยารอนั่นแหละมัดที่มันมีพี่ยาตัดเดปามาหัวเด็บเด็ดตั้งนาทีเดียจีจีสาเชตัดเดตั้งแต่มีเดียมีสาเปลี่ยนพี่ยาตัดเดตั้งแต่มีเดียเสกน้องชะจงริยาตัดลงขยุไซปุแต่ที่จุ่งไหนปุแต่ที่ถ้าไปบุเสียเนี่ยทุ่มยันตายขับยาเสนาะมาจากเงี้ยเอาเนี่ยไหมผู้ต้องการเนี่ยทุจริตไหมเราง่ายเด็กกองโจทุจริตไหมมาเก้าเนี่ยน้องชะเด็กเกี่ยวเสียงเว็บบ้างคนเนี่ยตาตุ้งยาอ้าลงก็เส้นหนาจ้าจำมาชันตาทว่าเพื่อนตอนนั้นตาลุลานั้นตายาพี่เบี้ยอันเดียบุตรเนี่ยอ้าลงเกี่ยวเสียงเว็บบ้างเสียงกูตรี